ညောင်ကုန်းကြီးရွာကိုစစ်ကောင်စီတိုက်လေရင်နဲ့ပုံကျဲပစ်ခတ်ခဲ့တဲ့အတွက်ဖုံးတော်ကြီးတပါအပါအဝင်အရက်သားပြည်သူတွေတေဆုံးထိခိုက်ဒဏ်ရာရရှိခဲ့ကြပါတယ်။ကျမတို့ပြည်သူတွေကဘယ်နှစ်တရားမလဲစောင့်နေရတယ်လို့ဖြစ်နေတယ်လို့အဲ့ဒီဖြစ်ရပ်ကိုမျက်မြင်ကြုံတွေ့ခဲ့ရတဲ့ဒေသခံတွေကပြောပါတယ်။ဒီသတင်းကိုတော့ဝေဝေပေးပို့ထားပါတယ်ရှင်။ဇွန်လ29ရက်နေ့ကစကိုင်းတိုင်းရင်းမာပင်ခရိုင်ညောင်ကုန်းကြီးရွာကိုစစ်ကောင်စီကတိုက်လေရင်နဲ့လာရောက်ပစ်ခတ်ခဲ့မှုဖြစ်စမှာအရက်သားပြည်သူ10ယောက်တေဆုံးခဲ့ရပြီး7ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ညနေခင်း3နာရီကျော်လောက်မှာအတန်ထက်မြန်တဲ့စစ်ပွဲတုံးတိုက်လေရင်နဲ့လာရောက်ပစ်ခတ်ခဲ့တဲ့အကြောင်းကိုမျက်မြင်ကိုတွေ့ကြုံခဲ့ရတဲ့ညောင်ကုန်းကျေးရွာဒေသခံတယောက်ကအခုလိုပဲပြောပြပါဗျာ။အမအဲကလေးတွေစင်မကိုပြီးစာတင်းနေတာစာတင်းနေတဲ့အချိန်3နာရီ10မိနစ်ပေါ့ညနေထွက်သွားပြီးတော့ကျောင်းရောက်လို့10မိနစ်လောက်ပဲနေအောင်မှာအဲမိုးချင်းလာလို့ချင်းနေတာသူကဟိုအတန်ထက်ကိုမြန်ရောက်လာတာရက်လို့အာမိုးချင်းနဲ့ပြန်ပြီးတော့ဒင်းဒင်းဆိုပြဖုံးလေးကဝမ်းလာတော့ကလေးတွေနဲ့အိမ်မှာကလေးဝူးဝူးဆိုပြီးတော့မှအသားလေးငင်းနေလိုက်တယ်အတန်နဲ့ရက်သွားအောင်စောင့်ပြီးတော့အဲကျောင်းနဲ့ကရဖုံးကျောင်းနဲ့ကိုပြေဖုံးကျောင်းအောင်မှာပဲနေတဲ့အချိန်မှာနောက်ထပ်တစ်ခါတစ်ခေါက်ထက်လာတယ်ဆက်လာပြီးအဲဟိုတောင်ကျောင်းကိုကျွန်တော်ရှင်ရမြောက်ကျောင်းပေါ့နော်အဲမှာတောင်ကျောင်းကိုသူကထက်ပြီးတော့ပြစ်တယ်အဲသူလည်းပြစ်ပြီးအမိကလုံးနေနေရတော့အဲမှာဘုံလဲချက်သွားပြီးတစ်ခါလဲမိနေတန်းလောင်တော့အတန်လဲနေတော့အင်းကျန်းလာအကြမ်းလာပြီးတော့အာဒီကျောင်းထဲကိုသွားကြည့်မယ်ဆိုကြမှာအဲဒီသွားကြည့်ရသွားကြည့်ရအဲဒီခြေအုပ်ပြတဲ့လူနာပေါ့ဒီကမှဆုံးသွားကြည့်ရသူကအဲဒီမောင်လေးကဆုံးသွားပြီလေသူကအဲ့လိုမျိုးပြောလိုက်တယ်နောက်ကျအဲဒီရဲ့နောက်မှာသူ့အကိုသူ့ကိုကကြော်ကြီးရရိုးကြီးပေါ်ပြအဲဦးကြီးကရက်ထက်နေသူ့ကမှအရင်ကောင်းမှလေးကကြာတော့မျိုးလုံးကြီးကတော့ဖောင်းနေပြီခေါင်းနဲ့ဒရောင်စစ်ကလည်းဒရောင်စစ်ကလည်းဟိုတန်းတိုင်းဖြစ်လာရက်ထက်ရက်ထက်နေတာပြောလို့ရှိမှာအဲအဲ့ကမလေးလည်းခုပြီးသွားတော့သူကတော့ခေရင်ပိုင်းနဲ့ပြီးသွားအဲ့အိမ်မှာသူခုနှစ်ယောက်ရှိနေကြတာအဲ့အချိန်မှာယူနီတောက်တခါပြောနေခုနှစ်ယောက်ရှိနေတာမှနည်းနည်းဟိုဦးကြီးဦးမန်းနှစ်ယောက်ကဆိုတော့ဘုန်းတော်ခေတ်ကတော့ကျန်တဲ့၅ယောက်ပေါ့၅ယောက်မှာတစ်ယောက်ကကြတော့ဦးကြီးပေါ့သူကတော့တခါတော့အိမ်မှာလည်းမဟုတ်ဘူးအေးဆိုလက်မဲ့ကြီးတောင်ဟိုကူးတော့သူကမိလောင်ပုံပုံတယ်လို့ဖြစ်သွားတယ်ထင်တယ်ခါပြလို့လဲဆိုတော့အိမ်နာလေးအိမ်ကကူးမပေးပါအောင်လို့ခေါ်တဲ့အချိန်မှာနောက်ထပ်သူကထပ်ပြလိုက်တော့တန်ကြလို့တန်ကြလို့ဒီအိတ်ကြပါပြေးလာခဲ့တာအဲ့မှာတို့ထွက်ပြတာအဲ့မှာမိခလောင်တော့ပါတယ်ခဏကြီးပြေးပြီးသူကမိလောင်ပုံတော့ထွက်ပြတဲ့သဘောနဲ့မှာမိတန်းလောင်တယ်ကျွန်တော်တို့ဒီလူတွေကဒီနေ့ဒီမလဲပဲတောင်းရလို့မျိုးလေးဖြစ်နေတယ်ခံကျင်းစရာလည်းကောင်းတယ်ပေါ့နော်ကျွန်တော်တို့ပို့ပြီးတော့တို့အတွက်လောက်ပြာနီလန်းဒီနီလန်းနဲ့ဆက်အောင်အုပ်ချုပ်ဖို့တော့ကြာလိမ့်မယ်ခုတော့ကောင်းတော့ကြောက်နေကြပြီပေါ့နော်ဒီရွာမှာအနေတော့ပဲနဲ့တခြားရွာကိုပြေးကြတာဟုတ်တော့ကြာခုတော့ရတယ်မှာတော့ဒီတော့မရှိတော့ဒါမှအဲ့ရွာတွေမှာတော့တုံ့ပြန်မလားမျိုးသားဖြစ်သူကအလောက်ကနေစောပြန်လာပြီးရွာတွေကမောင်နှမတွေရှိရစီကိုအလဲသွားတဲ့အချိန်မှာစကားစမိပြောနေရင်းနဲ့ရုတ်တရက်တိုက်လေရင်ပြစ်ကက်ခံရတာမှာအမျိုးသားဖြစ်သူနဲ့မောင်နှမတွေအားလုံးတည်ဆုံသွားခဲ့ရတဲ့အကြောင်းကိုလည်းကလေးသုံးယောက်မိခင်ဖြစ်သူကပြောပြပါဗျာမြတ်တော်လေးမှာရက်ခါရှိနေတယ်အဲ့ဒီရေးရှားတဲ့တိုင်းခါနဲ့ချပြီးတို့မောင်နှမ၅ယောက်လို့အဲ့ဒီရက်ခါနဲ့ပြီးနေပြီခါတိုင်းဆိုလည်းဒီနေ့ဒီမှာငါးနာရီမှပြန်နေကြဒီနေ့ဒီနေ့အဲ့ဒီကတော့အစောကြီးပြန်လာတယ်ပြန်လာပြီးအိမ်မှာရောက်ခါကြည့်ရတယ်တိတ်ငါးအရီအလုံးစုံမတက်ရခါကြည့်ရတယ်ဒီနေ့မှကြားတယ်ဆိုဒီမှာတော့ဒီနေ့ကကြားတယ်လို့ပြောတဲ့အချိန်နဲ့ဒီရှင်းလိုက်တဲ့အချိန်အချိန်နဲ့ပြန်လာဒီနေ့ဆိုတော့ဒီမှာအိမ်အောင်မအားမပြီးအော်ဒီဖြစ်တော့ဒီကုန်းအချက်တွေပြင်ပေါ့ဒီမှာတော့ဒီမှာမာမာကမလုံးမဖြစ်နေအောင်မတိုင်းအဲ့ဒီကျေးဇူးရတယ်ဒီလိုကောင်းမောင်းတော့တခါတည်းကြည့်ရတယ်တရားမင်းနာမလေးတည့်ရနေတာဒီမျိုးကလည်းဒီမျိုးတော့မချတာဒီကိုယ်တည်းဒီလိုရရှိတယ်မချတော့လည်းကြာပြီဘယ်နဲ့ကြည့်ရအစားရလေဒီကတော့ခါပိုင်းနဲ့နောက်ထပ်အမှန်တရားတရားပေါ်မှာတကယ်ကြောင့်အမောက်ရဲ့ကလေးပြေးနေတာပြန်နေကြတယ်တော့လက်တစ်ဖက်ပြတ်တဲ့အင်းကျန်တာပြတ်သွားတဲ့ဒီလိုနဲ့ပေါ့မောင်နှမလေးတွေပေါ့အုံးမောင်းကျင်းမှာလည်းမှာရောမှာလည်းကြာထပ်ပြီးကုန်ကြတယ်ဒီလိုရှိကြတယ်လေအမမဆက်တင်လို့ရတယ်အများမဖြစ်လို့အကူလောင်းတော့မနောမြတ်ကြရင်လည်းဒီခါပြေဒီမောင်လည်းဒီခါမျိုးပလင်းနေလေးနဲ့ဒီလိုနဲ့ဒီကမမဘောဆိုပြီးတော့ကြည့်ရတယ်ဒီကမပြေးကြပါဘူးဒီကိစ္စကလေးလေးကြတာလည်းမဟုတ်ဘူးဒီလိုပါတကလုံးမှမင်းပြောမိတာပေါ့ဘာလို့ဒီဖြစ်ရှိတဲ့ဒီလိုမျိုးမျိုးအောင်မလုပ်ဖြစ်ရတော့ဘာလို့အကူလာတယ်ဒီမှာပြောချက်မျိုးသားဖြစ်သူနဲ့မောင်မောင်ရိဆုံရှုံခဲ့ရတဲ့အဲ့ဒီဒေတာခံကတော့ကိုလာရွယ်ကလေးတယောက်မိခင်လေးဖြစ်ပါတယ်အဲဒီနေ့ကလေရင်နဲ့ပြစ်ခတ်ခံခဲ့ရတာကြောင့်ဘုံကြီးကျောင်းနဲ့နေ73လုံးအပြင်ကျေနော်ဒရိတ်ဆန်တွေပါမိလောင်ခဲ့ရပါတယ်ပြစ်ခတ်ခံခဲ့ရတဲ့ညောင်ကုန်းကျေးရွာနီးမှာတိုက်ပွဲဖြစ်ပွားနေတာတွေ
လက်နက်ကင်တပ်ဖွဲ့တွေရှိနေတာမျိုးတွေမဟုတ်ဘဲကျော်ရက်ကဘုံကြီးကျောင်းကိုရည်ရွယ်ပစ်ခတ်ခဲ့တာလို့ဒေသခံတွေကဆိုပါတယ်။အာနာသိငင်ကနေစလို့ဇွန်လ28ရက်နေ့အထိကိုစစ်တပ်ကအကြမ်းဖက်ပစ်ခတ်ခဲ့မှုတွေကြောင့်အရက်သားပြည်သူ3900ကျော်သေဆုံးခဲ့တယ်လို့နိုင်ငံရေးကျဉ်းသားများကူညီဆောင်ရှောက်ရေးသင်း EABB ကထုတ်ပြန်ပါတယ်။ကျမဝေပါ။